ကိုပြောပါလေအဲ့လိုပဲကို့အတွေ့အမြင်ကို့စိတ်ရကြမ်းကို့အသိဉာဏ်တွေလည်းမှန်ကန်ကောင်းမြတ်တော့သူတို့ဘောမှာပြောဝင်သွားပြီးတော့ကိုတိတယ်လို့သိတယ်ကိုနားလေတယ်လို့နားလေတယ်ကိုစိတ်ချတယ်လို့ထတာဖြစ်တော့ကိုသားသမီးတွေတွေ့ကြံစင်သာသိဉာဏ်နေတာကလည်းကိုတွေ့ကြံစင်သာသိဉာဏ်နာနဲ့တထထဲဖြစ်နေတဲ့အတွေ့သူတို့ပြောလိုက်တာလေသူတို့ကျင်းသားတာတွေလည်းကိုနဲ့တထထဲဖြစ်နေတဲ့အတွေ့ကိုဟာအထီးမကြံပါဘူးသားသမီးတွေပေါ်မှာပျော်နေပါတယ်အဲ့ဒီလူပျော်ခြင်းရင်ပျော်ပွေခြင်းရင်ဘာလုပ်ကြမှလဲနံပါတ်ဒီကိုရဲ့ကာယကံဒီမှန်ကန်နေဘူးကိုလုံးထားတွေကကိုယ်ကိုဒုက္ခပြီးတဲ့အလုပ်မျိုးမလုပ်ဘူး။ဘဝဉ္ဇဉ်ဒုက္ခပြီးတဲ့အလုပ်မျိုးမလုပ်ဘူး။အဲ့ဒီအလုပ်ဟာစာလူပြောမယ်ဆိုရင်တမန်တက္ကပမက်ခင်မှာကောင်းသောအလုပ်လူအဲ့လိုအဓိပ္ပာယ်ရှိပါတယ်။ကိုပြောတဲ့စကားတွေအားလည်းကိုလည်းနားချမ်းသာရကြားတဲ့သူတိုင်းလည်းစိတ်ချမ်းသာစရာနားချမ်းသာစရာပုံမှန်ကျူးရှိနှဝင်းချိုးတဲ့စကားတွေဖြစ်နေတော့ကိုစကားကြားတဲ့သူတိုင်းကလည်းကိုစကားတွေကိုအတူယူပြီးတော့ပြောကြမယ်ဆိုရင်သူတို့လည်းချမ်းသာကိုလည်းချမ်းသာကိုပြောမယ်အစသူတို့ကပြောနေတာဖြစ်တဲ့အတွက်ကိုမပြောနိုင်လို့အဲ့ရပေါ်မှာတုံးလုံးလေးနေရပဲချိုတောင်မှကိုပြောနေတဲ့စကားတွေကိုကိုသားသမီးတွေကပြောနေတာဖြစ်တဲ့အတွက်ကိုဟာအထီးမကြံပါဘူးပြောနေပါတယ်ဆိုကြပါလို့သားသမီး၅ယောက်ရှိတဲ့မိဘဟာကိုလက်ကလုံနိုင်ရင်လက်နှစ်ချောင်းလုံနိုင်မယ်ပေါ့သားသမီး၅ယောက်ကလုံကြမယ်ဆိုရင်ကိုလုံချင်တဲ့အလုပ်တွေကိုလက်သေးချောင်းကလုံကြတော့မယ်ကိုကစကားပြောမယ်ဆိုရင်ပဇက်တပောက်ပဲပြောနိုင်မှာပေါ့သားသမီး၅ယောက်ကပြောကြမယ်ဆိုရင်ငါပဇက်ကကိုပဇက်အစပြောနေရင်ကိုမပြောပေမယ့်လို့ကိုပြောတကယ်လို့ဖြစ်နေတဲ့အတွေ့ဝန္တာကြည့်နုခုံယူနေပြီမှာပါအဲ့ဒါဆိုရင်ကိုထားဝင်တဲ့လို့ထားဝင်ရင်ပျော်လို့ရပါတယ်အဲ့တိုင်းပဲကိုတွေးကြံတယ်လို့ကိုသိမြင်တယ်လို့ကိုသားသမီးတွေကတွေးကြံသိမြင်နေတဲ့အတွက်သဝိညာဉ်လောကကြီးကိုတောင်းမှဒီသားသမီးတွေကကောင်းမှုတွေနဲ့ကူညီနိုင်ပါတယ်ပြည့်တင်နိုင်ပါတယ်ဆောင်ဆောင်နိုင်ပါတယ်ဒါပြုလို့အဲ့လိုပြောရတာတော့ဆိုရင်သဝိညာဉ်လူသားလောကကြီးဆိုတာကလည်းကိုနဲ့လုံးဝကင်းကွာလို့မရပါဘူးကိုမိဘတွေဟာကိုဒီတလုံးဒီတလုံးဖြစ်အောင်ဆောင်ရှောက်ခဲ့တာဖြစ်တဲ့အတွက်ကျေးဇူးတွေအနန္တကျေးဇူးတွေတင်မဆုံးလို့ပြောရတယ်လို့ကိုနဲ့ကိုမိဘကလူတလုံးသူတလုံးဖြစ်အောင်ဆောင်ရှောက်ခဲ့တာကျွေးမွေးခဲ့တာဟာဖွတ်ဒီကျေးဇူးရှင်လူသားလောကကြီးပါအဲအဲ့ဒီလိုသိနိုင်တဲ့အသိအမြင်တွေဟာကလည်းမှန်ကန်ကောင်းမြတ်တာဖြစ်တဲ့အတွက်ကိုပန်းဝိညာဉ်ကိုပြန့်နှံ့ပြီးတော့ညီနိုင်ပါတယ်အဲ့ဒါလို့မြင့်မြတ်တဲ့အသိအမြင်တွေနဲ့ပြည့်စုံပြီးတော့လားကိုယ်အမြဲတမ်းကောင်းတဲ့လုပ်တွေကိုလုပ်ကောင်းတဲ့စကားတွေကိုပြောကောင်းတဲ့အထွေးကြံတွေနဲ့နေမယ်ဆိုရင်အဲ့လိုနေတဲ့သူရဲ့ဘဝဟာထဝရင်ပျော်လို့ရပါတယ်တကယ်ကိုပျော်မဲ့ဆုံးဘယ်လိုနေရာပဲနေရနေရဘယ်လိုယောဂါတွေနဲ့ပဲကျုံနေရတုံနေရယောဂါတွေဖြစ်နေလို့အဲ့ရပေါ်မှာတုံလုံးလေးနေရတောင်းမှငါမှဘာမှပူဇော်မလို့တော့ဘူးငါသားသမီးတွေကလည်းငါစိတ်တိုင်းကြအကုန်ဖြစ်ပြီးငါကလည်းဘာမှဒုတိသေးမရှိအောင်ပြုတူကြပြီးငါရှင်လည်းရှင်သေးရင်လည်းအချိန်မရွေးငါသေးဖို့ရအထင်တင်ပဲငါတို့လည်းဘူးတရားမလိုဘူးသူတို့တို့လည်းဘူးတရားမလိုဘူးတို့အဲ့လောက်ထိအောင်နေနိုင်ပြီးဆိုလို့ရှိရင်အဲ့ဒီလူသားရဲ့ဘဝဟာလောကမှာအပျော်ဆုံးလူသားဘဝပျော်ဖို့ဆိုတာဟာကိုယ့်ရဲ့အလုပ်တွေကာယကံကောင်းနေနဲ့အမြဲနေနိုင်ဖို့ကိုယ့်ရဲ့အပြောပုံမှန်ကျူးရှိနှဝင်းချိုးတဲ့စကားတွေနဲ့ပြောနေနိုင်ဖို့ကိုယ့်ရဲ့အတွေ့အကြံတွေမေတ္တာတွေကရုဏာတွေမုဒိတာတွေနဲ့ကိုယ့်မိသားစုကနေပြီးတော့လောကကြီးပေါ်မှာဖြန့်ကျက်ပြီးတော့နေနိုင်မယ်ဆိုရင်ခုနပြောတဲ့ကျေးဇူးရှင်လူသားလောကကြီးအားလည်းငါတို့ကျေးဇူးရှင်တင်မဆုံးဖြစ်တယ်အဲ့ကြတော့အဲ့ဒီလူသားလောကကြီးရဲ့နေရတဲ့အခါမှာအဲ့ဒီလူသားလောကကြီးကိုလည်းအလုပ်သွေးပြုရင်းနဲ့ကို့မိသားစုနဲ့စိတ်ချမ်းသာအောင်ကို့နဲ့စိတ်ချမ်းသာအောင်ငါအသက်ရှင်သရွေ့ကာယကံကောင်းဝိဇိကံကောင်းမနောကံကောင်းဆိုတဲ့မဲ့ခင်တွေကို
that song dying, Jimmy, Nime, Luda, Tomya, Nime, Suyin, Ali, Luya, Boa, Nogama, Kabama, Abio, Luda, Sude, Boagu, Chanai Mare, Tadu, Miru, Yome, Suyeno, Eraha, Nebane, Nide, Duba, Toda, Shimyaha, I dime, Nidwabare, Nat, Toda, Shimyaye, Tebe, Yanariha, Tubuetara, Mohbabu. Tabelu, Buddha, Shinyaye, Tai Gango, Megindi, Widi Gango, Megindi, Mino Gango, Megindi, Ga, Dudabi, Yana, Ribo, Ma, Yano, Ye, Lau, Yo, Win, Biana, Nida, Pshede, Dwe, Buddha, Shinya, Dwe, Lowale, Timajama, Wu, Lowale, Dagong, Dwe, Matama, Wu, Tawazin, Yo, Layen, eh, Dede, Nawa, Galaba, Lu, Duda Gong, Yi, Dugu, Amyeda, ສ້າງຈောက်ໂຕຫມູ່ຍင်းແນ່ອະພິໂຊດຸດາອະພິດແນ່ຕະລິນຕົງນິໄຖງປွားໂຕຫມູ່ແດສູດາຫາເນບານແນ່ນິຈင်းມາເບຈາແດຕູໄດແນ່ເອດແດດູຈင်းຈັນຍາມແນ່ຊ່ວຍຍင်းພຸດທະຊິນຍະກະງາລູຈင်းຍင်ງາລູໃຫງຍັງຊິຍາແມ່ດູອະມະຂັນໂຕຫມູ່ດາອະພິດແນ່ເນບານແນ່ນິໄນມາແດດູຍໍບິໂຕດີກະນີ້ນິມູຊະກາ